ချစ်မိသူလူတယောက်အကြောင်းသိသူရဲ့မိုးနဲ့မြေသားထိစေတော့မုန်းရမလွယ်မြစ်တာမောင်ကိုစားနေမယ်လှဖို့ရီပန်းကလေးလိုကွယ်ချစ်အာယုံတမ်းမောထားလို့အသေးမဝင်နေမှာအချစ်စင်နဲ့လမ်းစမ်းစေခြင်းနဲ့ခင်မင်းမြတ်တာများရဲ့သစ္စာဘက်တော်သားမယ်လှရာရာကိုယ်တိုင်ရွေးချယ်နှစ်ယောက်အသေးချင်းဖလဲချစ်ခဲ့ကြလေပြီလို့ရဲ့မပြေလဲစရာအကြောင်းကိုမရှိတဲ့မပြေလဲစရာအကြောင်းကိုမရှိတဲ့ကိုချစ်တဲ့သူသက်ဆုံးတိုင်အောင်ကျင်နာမယ်တယောက်တည်းခွဲထွက်ရမယ်ဘဝလမ်းခရီးကိုမောင်မရွေးချယ်ယုံကြည်ချက်တွေအကျွမ်းမဲ့မြတ်တာသစ္စာများထားခဲ့ပြီးတော့မောင်ဘဝဖော်မွန်ရဲ့ချစ်မိလေ